Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနည်းအားဖြစ်နေပါတယ်ဒီ page ဦးနာမသိနားမလဲပဲနဲ့သူရဲ့ page မှာဘလို့အမားတွေဘလို့ post တွေတင်ခဲ့ပြီးတော့ကျွန်တော် page quality အနည်းအားဖြစ်သွားခဲ့တဲ့ဆိုပြီးအားလုံးကျွန်တော်ပြပြရှင်းပြပေးမယ် page quality အနည်းအားနဲ့အစင်းအပြောင်းဘလို့ request တွေတင်ပြီးတော့ရမလဲဆိုပြီးဒီနေ့ဒီဗီဒီယိုမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်များသောအားဖြင့်ဒီဖုန်းနဲ့လုပ်ပေးပါဖုန်းနဲ့ request တွေတင်မှုတင်တဲ့ပတ်သက်ပြီးတခြားလေးပြပြပေးပါပြောတဲ့အတွက်ကျွန်တော်ဒီဗီဒီယိုမှာအသေးစိတ်လုံးဝလုပ်ပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ setting တစ်ချက်နေပြီးတော့မယ်အပေါ်ဆုံးကျွန်တော်ဒီ page setting တစ်ချက်နေပြီးတော့မယ်ပြီးလို့ရှိရင်နည်းနည်းအောင်ဆက်လိုက်ပြီးတော့ page quality တစ်ချက်နေတော့မယ်ဆိုဒီမှာ page quality အနည်းအားဖြစ်နေပါတယ်ကျွန်တော် page ကဒီလိုမျိုးအကြောင်းရင်းအမျိုးမျိုးကြောင့် page quality အနည်းအားဖြစ်သွားခဲ့ပြီဆိုရင်တော့ကျွန်တော် page မှာ post အသစ်တွေ content အသစ်တွေ live stream အသစ်တွေ blog အသစ်တွေလူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့ကျွန်တော် reach engagement ကျတာခဲ့တယ်တကယ်လို့ page ကဈေးအောင်စီကို page ဆိုရင်လည်းအယောင်းဝယ်ပါညာကျတော့ခဲ့တော့ကျွန်တော်အထူး queue set ဖို့လိုအပ်ပါတယ်တကယ်လို့ကျွန်တော် page က live stream နေပြီးဈေးအောင်နေဒါမှမဟုတ် live stream နေပြီး gain နေပါဆိုတော့ဆိုရင် live stream မှာ viewer ပါညာကျတော့ခဲ့ပြီး engagement ကျတော့ခဲ့မှာတိတိတတ်တာ reach တွေကျတော့ခဲ့တော့ကျွန်တော်ဒီ set နဲ့ပတ်သက်ပြီးအထူး queue set ဖို့လိုအပ်ပါတယ်ကျွန်တော် page ကဘာကြောင့် page ကိုလေးအနည်းဖြစ်လဲဆိုရင်တော့ဒီ page ကျွန်တော်အားလုံးအသေးစိတ်စစ်ကြည့်တဲ့ချိန်မှာတော့ဒီ page မှာတင်ထားတဲ့ content right ဖြစ်တဲ့ဒါပေမဲ့သူ page မှာတစ်ခေါက်တင်တော့တက်ပုံနောက်တစ်ချိန် repeatedly ပြန်တင်တာပေါ့နော်ဆိုလိုရင်းအရာဒီ page မှာတုံးပြီးတော့တက်ပုံနောက်တစ်ချိန်ပြန်သွားတင်တဲ့အခါမှာ reuse content ဖြစ်မှာ page quality အနည်းဖြစ်တတ်ခဲ့တယ်နောက်တစ်ခုကျတော့ဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာတင်ထားတဲ့ post တွေကိုအခြား group ပေါင်းများစွာမှာ tag ကတလဲလဲ sharing လုပ်ပြီးသွားတဲ့အတွက်ကြောင့်မို့page quality အနည်းဖြစ်တတ်ခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရအောင်နောက်တစ်ခုကျတော့ဒီ page မှာပထမတင်တဲ့စာသားတွေကို page ကနေပဲ copy ကူပြီးဒီ page မှာပြန်တော့တင်တဲ့ချိန်မှာ reuse content ဖြစ်တဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးအကယ်လို့ကျွန်တော် page မှာစာရေးဖို့ခဏခဏပြင်းနေကျွန်တော်ဒီတစ်ခါရေးပြီးတော့စာသားပဲ tag ကတလဲလဲပြန်တင်ပြီးတော့ရတယ်ဒါမှမဟုတ် phone number list စာပန်ခဏခဏတင်ပြီးတော့ရတယ်ဆိုရင်လည်းကျွန်တော်တို့ phone ပဲဖြစ်ဖြစ် laptop ပဲဖြစ်ဖြစ် notepad ဆိုရှိရပါတော့ကျွန်တော်တစ်ချက်ပြပေးမယ် notepad ဆိုရှိရဒီမျိုး note ထဲမှာအိမ်ဆုံးကိုကိုယ်ရေးပြီးထားပါကိုကိုယ်ရေးပြီးထားတဲ့စာသားတွေ copy ကူပြီး page မှာတင်တော့ရတယ် page ကနေ copy ကူပြီးဒီမှာ save လုပ်လို့မရပါဘူးဒီ note ထဲမှာကိုကိုယ်ရေးပြီး save လုပ်ထားပြီးမှ page မှာ post တင်တဲ့အခါတိုင်းဒီကနေ copy ကူပြီးတင်တော့ရတယ်တကယ်လို့ page က4-5ခုရှိရဆိုရင်တော့ပဲအဲ့ဒီ note ထဲကနေ copy ကူပြီး same to same တင်တော့ရတယ် reuse content repurpose content လုပ်နေတယ်ဆိုလို့အရာ page မှာတင်ထားတဲ့စာသားတွေကို copy ကူပြီး page မှာပြန်တော့တင်လို့မရဘူး edit လုပ်ဖို့တော့နဲ့ပတ်သက်ပြီးမှလည်းအရှိဗီဒီယိုကျွန်တော်အများကြီးပြထားပြီးတယ်နောက်တစ်ခုကျတော့ tab ပုံနဲ့ပတ်သက်ပြီးကို page မှာတင်ပြီးတော့ tab ပုံဖြစ်စေဒါမှမဟုတ်အခြား page အခြား internet မှာတင်တော့ပြီးတော့ tab ပုံတွေကို download ဆိုပြီးကို page မှာတင်မယ်ဆိုရင်အဲ့ tab ပုံတွေကို download ဆွဲလိုက်ပြီးနည်းနည်းလေး crop လုပ်ပြီးမှ tab ပုံပေါ်မှာကျွန်တော်တို့ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်ဒါမှမဟုတ် tab ပုံနဲ့သက်ဆိုင်တဲ့စာသားတစ်ခုရေးထည့်ပြီး page မှာတင်တော့မယ်ဆိုရင် reuse content repurpose content နဲ့ 100% လုပ်ပြင်ပါတယ်ဒီ page owner လည်းကျွန်တော်တိကျလေးပြပြတဲ့အချိန်မှာဒီ page owner ဘက်ကအားလုံး line နာပြီးမှတင်ထားတဲ့အတွက်ကြောင့်မို့ဒီ page က request တွေတင်ဖို့အစနစ်ဖြစ်လို့ကျွန်တော် request တွေတင်မှုတွေနဲ့ပတ်သက်ကျွန်တော်ပြပြပေးမယ်ကျွန်တော် request တွေမတင်ခင်ကျွန်တော် page ကတိကျ system ပြီးအမှန်နဲ့ပတ်သက် pressure ပြီးပြီဆိုရင်ဒီ page မှာ admin အသစ်ခန့်ပြီးမှ admin အဟောင်းတွေဖြုတ်ပြီးမှ admin အသစ်နဲ့ဒီ page မှာ post တင်တာ5-6ဖို့ပြည့်သွားခဲ့ပြီး5-10လောက်ရှိသွားခဲ့ပြီဆိုမှအဲ့ဒါမှကျွန်တော် request တွေတင်ပြီးတော့ရပါမယ်ဒီ page က5-10ရှိသွားခဲ့တဲ့အတွက်ကျွန်တော် request တွေတင်မှုတွေနဲ့ပတ်သက်အားလုံးကျွန်တော်ပြပြပေးမယ်အဲ့အတွက်ကျွန်တော်ဒီ user input screenshot ဆွဲလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော် request တွေတင်ဖို့တော့ link လေးဖွင့်ရရှိတော့ကျွန်တော်အဲ့ link ထဲကျွန်တော် direct သွားလိုက်ပါမယ်အဲ့တော့ကျွန်တော်ဒီ user တစ်ချက်နေပြီးကျွန်တော်ဒီမှာ tab direct သွားမယ်ကျွန်တော်ဒီနေရာတစ်ချက်ရောက်ပြီးဆိုရင်ကျွန်တော်ဒီမှာဆို request တွေတင်ရမှာစာသားရှိရပါမယ်အဲ့စာသားတွေကျွန်တော်တစ်ချက်သွားပြီး copy ကူးလိုက်ပါမယ်အိမ်ဆုံးကျွန်တော်ဒီ page ရဲ့ link ကို copy ကူးရမယ့်အတွက်ကျွန်တော်ဒီ page ရဲ့ link တစ်ချက်ယူလိုက်ပါမယ်အဲ့တော့ဒီတစ်ချက်လာပြီးဆိုသူရဲ့ဒီ profile home ကိုကျွန်တော်တစ်ချက်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ asset လေးတစ်ချက်နေပြီးမှကျွန်တော်ဒီအောက်မှာဆိုရင် link copy ကူးလိုက်ပါမယ်ပြီးလို့ရှိရင်တော့ကျွန်တော်စာရေးပြီးအစနစ်ထားတာစာသားကျွန်တော်တစ်ချက်တော့ပြီး edit လုပ်ပြီးတော့လိုက်ပါမယ်ကျွန်တော်ဒီမှာဆိုရင်အဲ့ဒီ page နဲ့သက်ဆိုင်တဲ့စာသားအားလုံးရေးပြီးထားတာဒီကိုကျွန်တော် request တွေတင်ပြီးတော့မယ်အတွက်ကျွန်တော်အရင်ဆုံးကျွန်တော်ဒီမှာ page ရဲ့ URL page လုပ်ပြီးတော့ရပါမယ် page လုပ်ထည့်မယ်ပြီးလို့ရှိရင်လည်းအောက်ဆင်းသွားပြီးမှဒီကိုစမှလည်းကျွန်တော်တစ်ချက် page လုပ်ပြီးထည့်တော့ရပါမယ်ဒီလိုထပ်ပြီးတော့ခဲ့ပြီးဆိုရင်ကျွန်တော်ဒီအပေါ်ဆုံးစာသားအရင်ဆိုကျွန်တော် copy ပြီး request တွေတင်ပြီးတော့ရပါမယ်ကျွန်တော်ဖုန်းနဲ့လုပ်ပြီးတော့ကျွန်တော်နည်းနည်းလေးရှုပ်တယ်ပေါ့နော်ဒါပေမဲ့တီးခံပြီးမှကြည့်ပေးကြပါဒါချက် copy ကူးပြီးမှကျွန်တော်ဒီအခုနဲ့တစ်ချက်ပြန်သွားလိုက်ပါမယ်ဒီနေ့တော့ပြီးဆိုရင်ကျွန်တော်ဒီနေရာမှာတစ်ချက် page လုပ်ပြီးထည့်မှာပေါ့နော်page လို့ထည့်ပြီးဆိုရင်ကျွန်တော်ဒီနာမှာဒီနားလေးမှာကျွန်တော်တစ်ချက်နှိပ်ပြီးမှအခုတော့ schedule ဆွဲလိုက်တဲ့အနီရောင်ဥစ္စာတစ်ချက် copy ကူးလိုက်ပါမယ် okay ကျွန်တော်မှတစ်ချက်ထည့်လိုက်ပြီးဆိုတော့ဒီဥစ္စာ done တစ်ချက်နှိပ်လိုက်မယ်
done နေပြီဆိုရင်ကျွန်တော်ဒီကနေ့ send ဆိုတာပို့လိုက်ပါမယ်ကျွန်တော်ဒီလိုမျိုးပို့ပြီးဆိုကျွန်တော်ဒီမှာခဏလေးစောင့်ပြရပါမယ်Okay ကျွန်တော်ဒီပုံစံပို့လို့ပြတော့ခဲ့ပြီဆိုရင်တော့နောက်ထပ်တင်နေရ request ပြတော့ပြီးတင်ရပါမယ်အဲ့တော့ကျွန်တော် link copy တော့ကူလိုက်ပါမယ်အဲ့တော့ကျွန်တော်ဒီနေ့တစ်ချက်လာပြီဆိုရင်ကျွန်တော်ဒီအပေါ်ဆုံးတစ်ချက်တော့မယ်အပေါ်ဆုံးတစ်ချက်တော့မှကျွန်တော်ဒီအပေါ်ဆုံး link ကိုတစ်ချက် copy ကူပြီးတော့လိုက်ပါမယ်အဲ့တော့ကျွန်တော် copy ကူမယ်ပြီးလို့ရှိရင်ဒီနေ့တစ်ချက်လာပြီဆိုရင်ဒီအောက်ကတစ်ချက်နေပြီးမှဒီ plus icon တစ်ချက်နေပြီးတော့မြင်မယ်နော်ဒီ plus icon တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီနံပါတ်တစ်ချက် page လုပ်ပြီးထည့်တော့အခုန link ကို search လုပ်ပြီးတော့လိုက်ပါမယ်search လုပ်တဲ့ကျွန်တော်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာခဲ့ပြီးကျွန်တော်နည်းနည်းလေးအောက်ဆင်းသွားမယ်နည်းနည်းလေးအောက်ဆင်းသွားပြီးကျွန်တော်ဒီမှာ request ဖြစ်တင်ရမယ့် link ရှိနေ Facebook page fill from ဆိုရှိကျွန်တော်ဒီဥစ္စာတစ်ချက်နေသွားမယ်ဒီဥစ္စာနေတော့ပြီးဆိုရင်ကျွန်တော်ဒီမှာထုံနီးလက်ကောင်းပါပဲကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှ page နဲ့ပတ်သက်ပြီးဖြစ်တဲ့ကျွန်တော် page ကိုယူပြီးတော့မယ်တကယ်လို့ကျွန်တော်အခြား issue နဲ့ပတ်သက်ပြီးဖြစ်တော့အခြား issue နဲ့သွားလို့ရတယ်ဒါပေမဲ့ဒီ link ကကျွန်တော်ဒီ page အတွက်ဖြစ်တဲ့ကျွန်တော် page ကိုယူပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ကျွန်တော် page မှာဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးရေးပြီးသွားမယ်အတွက်ကျွန်တော် air ဆိုကျွန်တော်အစင်သက်လုပ်ပြီးထားတာတယ်တခုချင်းကျွန်တော်ပြပြမယ်ဆိုရင်ဗီဒီယိုအရင်ရှိတော့ခဲ့မယ်ဆိုတော့အတွက်ကျွန်တော်ပေါ့နော် okay ပြီး copy အခုလည်းချက်ပြန်သွားပြီးဒီမှာဆိုရင်page လို့ထည့်လိုက်ပါဒီလိုထည့်ပြီးတော့ခဲ့ပြီးဆိုကျွန်တော်ဒီအောက်ကနေ send ဆိုတာပို့လိုက်ပါမယ်ကျွန်တော်ဒီလို send ဆိုတော့ပို့ရင်ဒီပုံစံပေါ်လာခဲ့ပြီးသား Facebook team review 100% ဖြစ်သွားခဲ့ပြီးတကယ်လို့အကြောင်းရင်းအမျိုးကြောင့်ကျွန်တော်ဒီအမြန်လိုချင်တဲ့အတွက်ကြောင့် Facebook team နဲ့ like ချက်ထင်တော့မယ်ဆိုရင်ကျွန်တော်ဒီမှာ visit business health center ရှိတဲ့ဒီစတဲ့ချင်းနေပြီးကျွန်တော်တို့ Facebook team နဲ့ like ချက်ထင်တော့ကြတယ်ဒါပေမဲ့ကျွန်တော်တေချာလေး request ပြီးတင်ထားတဲ့အတွက်ကြောင့်ကျွန်တော် Facebook team နဲ့ like ချက်ထင်တော့ကြတော့မလို့အပ်ပါဘူးဒီလိုမျိုးကျွန်တော် request ပြီးတင်လို့ပြီးတော့ခဲ့ပြီးဆိုရင်ဒီ page မှာ share ပြီးကျွန်တော်တို့ post တွေပါ content ပါတင်ပြီးတော့လဲဆိုရင်တေချာလေး like နိုင်ပြီးတင်တော့ရပါမယ် copy post copy content ပတ်သက်ပြီးလုံးဝတင်လို့မရဘူးကို page မှာတင်လို့ပြီးတော့ခဲ့တဲ့ video ကိုယ်တိုင်ပြန်မှဖွင့်ကြည့်လို့မရပါဘူးဒီ10 minute out ထိတော့ရတယ်10 minute ပြည့်တော့ခဲ့ပြီးတော့ဒီ plus လုပ်ပြီးတော့တဲ့အတွက်ကျွန်တော် page က video ကျွန်တော်ကိုယ်တိုင်ဖွင့်ကြည့်ဆိုမှ engagement 2 on လို့ဆိုမှကျွန်တော် page မှာ issue လေးဖြစ်တဲ့ပါတယ် else နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီ page owner ကျွန်တော်တယောက်တည်းအလုပ်မလုပ်ဘဲသူရဲ့ team နဲ့ group နဲ့ဖွဲ့ပြီးအလုပ်လုပ်တဲ့အတွက်ကျွန်တော်သူတို့ group ရတဲ့ရောက net chewing ချက်မှာတော့ခဲ့တဲ့ကျွန်တော်ဒီပုံစံလေးဖြစ်သွားခဲ့တယ်ဒီမျိုးသုံးပြီးတော့ဓာတ်ပုံနောက်တစ်ချိန်ပြန်တော့တင်တဲ့ကျွန်တော်သူ page မှာဒီမျိုးအခက်မတင်ပဲ page quality အနည်းဖြစ်သွားခဲ့တယ်ပေါ့နော်ဒီနေ့ကျွန်တော်တစ်ခါလေးပြောပြပေးမယ်ဒီဇေယျနဲ့လူတွေတချို့ဆိုလို့ရှိရင်ဒီပထမတော့တင်တဲ့တက်ပုံ original တက်ပုံဖြစ်တဲ့ stock ကျန်သေးလို့ဆိုမှနောက်ထပ်အဲ့ဒီတက်ပုံပဲအသစ်မရိုက်ပဲနဲ့အဲ့ဒီရိုက်ထားဖြစ်တဲ့ပုံပဲပြန်တော့တင်တဲ့ချိန်မှာ reuse content ဖြစ်တော့ခဲ့တဲ့ AOS နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးနောက်ထပ် stock ကျန်သေးလို့နောက်တစ်ခါပြန်တင်ရဆိုရင်တက်ပုံအသစ်ရိုက်ပြီးတင်မှာတကယ်လို့တက်ပုံအသစ်ရိုက်အခက်အခဲဖြစ်တဲ့ဆိုရင်ကျွန်တော်တက်ပုံတစ်ပုံပေါ်မှာအဲ့ဒီတက်ပုံပေါ်မှာကျွန်တော်နည်းနည်း crop လုပ်ပြီးဒီလိုမျိုးအပေါ်မှာစာသားတစ်ခုခုရေးထည့်ပြီးမှဒါမှမဟုတ်ကိုယ့်ရဲ့ page logo တစ်ခု add လုပ်ပြီးတင်တော့မှဆိုရင်လုံးဝright ဖြစ်ပါတယ်ဒီ page owner ဆိုရင်ကျွန်တော်ပြောတဲ့အတိုင်းအားလုံးလုပ်ထားဒီမှာဆို logo လည်းထည့်ထားတယ်ကျွန်တော်စာရဲပါရေးပြီးမှသူတို့ကိုယ်တိုင် create လုပ်ပြီးတင်တော့တဲ့အတွက်ကျွန်တော်ဒီ page က page မှာချင်းပြန်ဆင်းတော့ခင်ဗျဒီ page ဆင်းတော့ခဲ့ပြီဆိုရင်ကျွန်တော်ရဲ့ page ကျွန်တော် channel မှာ live proof နဲ့ screenshot ရိုက်ပြီးကျွန်တော်တင်ပေးမယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမီတို့ page မှာဖြစ်စေ ad account ဖြစ်စေ issue တစ်ခုခုကြုံတွေ့လာခဲ့ရင်တော့အပေါ် Viber နံပါတ်မှာတစ်ဆင့် contact လုပ်မှမြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်